အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ထီဖနက်လူကုတူယူဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။ဟိုးရှေ့ရှေ့တုန်းကမော်ဒီနီပြီးမှအလွန်ချမ်းသာကြွယ်ဝပြီးအလိုဒါနပြုဖို့ထက်သန်တဲ့တထေကြီးတူရှိခဲ့တယ်။တထေကြီးဟာမြို့တကားလေးပေါက်မှာအလိုမန်းတဲ့လေးကိုမျိုးလယ်မှာမန်းတဲ့တစ်ခုမိမိအိမ်ရှိမှာအလူမန်းနဲ့တခုစုစုပေါင်းအလူမန်းနဲ့6ခုနဲ့လှူဒါန်းမှုပြုနေကြတယ်။အဒီလိုအလူဒါနပြုပွဲများတဲ့အခါတထေးကြီးဟာအလူပြုလုပ်ဖို့လိုအပ်တဲ့ငွေကြေးတွေကိုထပ်မံရှာဖွေဖို့စီစဉ်ရတော့တာပေါ့။သူဝနာဘူမီအရက်ကိုသွားပြီးကုံရောင်းကုံဝဲလှုပ်ဖို့စီစဉ်မှုအိမ်သားတွေကိုမှာကြခဲ့။ငါငွေလှူဖို့အတွက်ခရီးထွက်အောင်မေးအိမ်သားတွေကငါရှိစဉ်တုန်းကလိုပဲမျိုးရင်းမျိုးပြင်အလူများကိုဆက်လုပ်ကြပါတယ်။တတိကြီးကမှာကြားခဲ့ပြီးဖနက်ကိုစီးဓီကိုစောင်းပြီးအချွေရံတွေနဲ့တင်မော့စိတ်ကိုဆင်းခဲ့တယ်။ထိုအချိန်မှာပြည့်စေကဗုဒ္ဓတပါးဟာကုံတဲ့ကြီးတင်မော့နဲ့ခရီးသွားစဉ်ဒုက္ခရောက်တော်မှာကိုကြိုတင်မြင်ကြည့်တယ်။တတိကြီးရဲ့လှူဒါန်းမှုကိုမြင်တွေ့နေရ၍အလူကိုကျဉ်တတ်နေမိတာကြောင့်ပစ္စည်းကဗုဒ္ဓတပါးဟာကုံတဲ့ကြီးတွေ့ကြုံရမယ့်ဒုက္ခကိုကယ်တင်ဖို့စီစဉ်တာပုံဒီတထေကြီးဟာသူ့ရဲ့ ठी ဖနက်ကိုငါ့ကိုလှူဒန်းခဲ့ရင်အန္တရာယ်ကကင်းလို့လိမ့်မယ်သူတော်ကောင်းကိုကယ်တင်ဖို့ငါအလှူခံမှဖြစ်မယ်တဲ့ဒါနဲ့ပစ္စည်းကဗုဒ္ဓဟာကုံတဲ့ကြီးရှေ့ကကန်းဆက်သေးတောင်ပူပူမှာ ठी မပါဖနက်မပါကြွာလာခဲ့တယ်ပစ္စည်းကဗုဒ္ဓရဲ့အပူဒုက္ခကိုမြင်တွေ့ရတော့တထေကြီးကလှူဒန်းလို့စိတ်တွေပြင်လာတာပုံငါခยีမထွက်ခင်ကုတူမျိုးစေးတပွဲလို့အလိုခံပုဂ္ဂိုလ်တွေတော့လှူမှာပဲတဲ့ဒါနဲ့ကုံတဲ့ကြီးကအရှင်ဖုရားအလိုလက်ခံမှုရက်တန်တော်မူပါဆိုပြီးပစ္စည်းကဗုဒ္ဓရဲ့ခြေဆုံကိုတန့်စင်ပေးပြီးသူ့ရဲ့ဖနက်ကိုလည်းစင်ကြယ်စွာလှုပ်ပြီးတော့ခြေရဆုံမှာဆွတ်ပေးလိုက်ပြီးလှူဒန်းလိုက်တယ်အရှင်ဖုရားတဲလန်ပူပူမှာတပည့်တော်ရဲ့ဖနက်ကိုစီးပါအပေါ်ကအပေါ်လဲကာကွယ်နိုင်ရန်ထီးကိုလည်းလှူပါရစေဖုရားတဲ့ပစ္စည်းကဗုဒ္ဓဟာကုံတဲ့ကြီးရဲ့အလူကိုလက်ခံပြီးတထေးကြီးကုသိုလ်တရားပွားများစီရန်တထေးကြီးရှိမှပင်ကောင်းငင်ကိုကြွားသွားခဲ့တယ်။တထေးကြီးကတော့တင်မောပေါ်တက်ပြီးမိမိကုသိုလ်ပြုမှုကိုပီတိဖြစ်လို့ခရီးထွက်လာခဲ့တာပေါ့။ခရီးထွက်လို့ခုနှစ်ရက်မြောက်တဲ့နေ့မှာပင်ပင်လယ်ပြင်မှာအန္တရာယ်တွေ့ရပါတော့တယ်။အများစုကတင်မောပြက်လို့စိတ်တော့ကရောက်နေကြတယ်။တထေးကြီးနဲ့အပေါင်းပါတစုဟာတင်မောဝမှာရှိတဲ့စီရိုးကိုကိုမလိမ့်ချံပြီးရွက်တိုင်ထိပ်ဖျားကနဲ့တင်မောနဲ့ဝေးရပင်လေပင်ကိုခုံချပြီးတော့လွမြောက်အောင်ကြိုးစားကြတယ်။တင်မောအနီးကအသားစားသရဝါတို့ရဲ့ရံကလွမြောက်ကြပေမဲ့လေပင်လေထဲမှာခဏရက်တာကူခတ်နေကြရတယ်။ရာရာပစ္စည်းတချို့ကိုတော်ဖက်ပြီးတော့ကူနေကြရတယ်။တထေးကြီးနဲ့အပေါင်းသင်းတွေဟာခဏရက်ပတ်လုံးအစာမစားပဲဥပုပ်ဆောက်ကူခတ်နေကြတယ်။ပင်လယ်ပြင်မှာသူတော်စင်ကိုကယ်ဆယ်ဖို့တာဝန်ယူထားရတဲ့မဏိမေခလာပင်လယ်ဆောင်နှစ်သမီးဟာတထေးကြီးနဲ့အပေါင်းပါတို့ကိုအသက်ကယ်တင်ပြရတော့တာပေါ့မဏိမေခလာကသူတော်ကောင်းကိုကယ်တင်ရမယ့်ငါတာဝန်ကိုထမ်းဆောင်လို့ကုသိုလ်ယူရမှာပေါ့လေဆိုပြီးတထေးကြီးနဲ့အပေါင်းပါတို့ကိုကယ်တင်ပြီးအရသာပြေဆုံးတဲ့နတ်တုတ်သားကိုရွှေခွက်နဲ့ယူဆောင်ကတထေးကြီးတို့သုံးဆောင်မှုပေးရင်တထေကြီးကငါတို့ဥပုံဆောင်ထားလို့မစားလို့ပါလို့ပြောတော့နတ်သမီးကလည်းအတင်ကုံတဲ့ကြီးအလိုရှိရာကိုပြောပါလို့ပြောတယ်။တထေကြီးကလည်းအတင်ဖြည့်စည်းပေးမယ်ဆိုတာတင့်ရဲ့နတ်တကူကြောင့်လားကျွန်ုပ်တို့ရဲ့ကောင်းမှုကုသိုလ်ကြောင့်လားလို့မေးတာပေါ့။နတ်သမီးကအတင်ခရီးမထွက်ခင်ကထီးပနက်လူခဲ့တဲ့ကုသိုလ်ကြောင့်ဖြစ်ပါတယ်။ဘာကိုလိုရှိပါသလဲလို့မေးလိုက်တယ်။ကုံတဲ့ကြီးကလည်းကောင်းပြီ။ငါတို့ခရီးဆက်လို့ရမယ်အနေရလွမြောက်စေတဲ့တင်မောတစည်းသာစီစဉ်ပေးပါငါရဲ့ကုံတဲ့လုပ်ငန်းနဲ့အလိုရည်ဆက်ဆက်ဖို့ရှိန်ရှိနေပါသေးတယ်နတ်သမီးလို့တောင်းဆိုလိုက်တာပေါ့မနေမေခလာနတ်သမီးဟာကောင်းမွန်တဲ့တင်မောတစည်းကိုဖန်ဆင်းပြီးတင်မောပေါ်မှာလဲယတနာခုနှစ်ပါးပြည့်စုံသွားတင်ပြလိုက်တယ်တထေကြီးဟာတင်မောပေါ်ရောက်တော့သူ့ပြုခဲ့သမျှကုသိုလ်ကောင်းမှုကိုနတ်သမီးကိုအမြပေးဝေးလိုက်တယ်တထေးကြီးရဲ့အပေါင်းအသင်းတွေလည်းတာရုခေါ်ဆိုပြီးကုတူအမရာကြကတင်မောဘော်ကိုတက်ရောက်နိုင်ကြတယ်။လန်ခရီးမှာထီးဖနက်လှူခဲ့တဲ့အကျိုးကြောင့်တထေးကြီးဟာအန္တရာယ်ကနေကင်းလွတ်ပြီးမိမိနေထိုင်ရာမော်ဒီနီမြို့သို့ယေဒနာရီနဲ့တူပြန်လည်ရောက်ရှိသွားပြီးအလူကိုလည်းဆက်လက်လှူဒန်းနိုင်ပါတော့တဲ့ကွယ်။
အခုတင်ဆက်ပေးမှာကတော့အထင်ကြီးသူဆိုတဲ့ပုံမြင်လေးပဲဖြစ်ပါလေရှင်တခါတော့ငါကိုကိုပင်တွေဆူပြီးပေါက်နေတဲ့ကိုကိုတော်ကြီးတစ်ခုရှိတယ်ကိုကိုပင်ဆိုတာကတည်တဲ့အတိုင်းအပင်ကြီးမျိုးတွေဖြစ်တော့သက်တမ်းရင်လာတာနဲ့အမျှပင်စည်းတစ်ကိုင်းတွေကြီးမားသလိုအခက်အလတ်အရွက်တွေကများပြားစွာရှိနေတာပေါ့အဲ့ဒီကိုကိုပင်တော်တန်းရဲ့တခုသောကိုကိုင်းပင်မှာပြိုင်းနေစုပြီးတော့နေထိုင်ကြတယ်။သူ့အတိုင်းနဲ့သူသူမိသားစုနဲ့သူတင့်ရနေရာတွေမှာနေထိုင်ကြတာပေါ့။အဲ့ဒီပြိုင်းနေထဲမှာပြိုင်းမိသားစုတစုလည်းအပါအဝင်ဖြစ်တယ်။ပြိုင်းမိသားစုဆိုတာကတော့ပြိုင်းအဖေရဲ့ပြိုင်းအမေရဲ့နဲ့မောင်ဖြူမောင်ညိုလို့ခေါ်တဲ့ပြိုင်းညီကိုနှစ်ယောက်ပေါ့။ပြိုင်းဆိုတာကအဖြူရောင်ရှိရဲ့မဟုတ်လား။ဒါကြောင့်ဖြူစွနေတဲ့အကိုဖြစ်သူကိုမောင်ဖြူလို့ခေါ်ပြီးအဖြူရောင်သိမ့်မရှိတဲ့ညီဖြစ်သူကိုမောင်ညိုလို့ခေါ်တာကွယ်။မောင်ဖြူနဲ့မောင်ညိုဟာငယ်ငယ်လေးပဲရှိသေးတယ်လေ။အမွေးအတောင်ဆုံးလင်းစွာရှိပေမဲ့လည်းကောင်းကောင်းမပြောင်းနိုင်သေးဘူး။အဲဒီတော့သူတို့နှစ်ကောင်ကိုဗျိုင်းအဖေနဲ့ဗျိုင်းအမေကအစာရှာဖွေကြွေးမိရတယ်။မနက်မိုးလင်းတာနဲ့ဗျိုင်းအဖေနဲ့ဗျိုင်းအမေတို့အဖော်ဖြစ်သူဗျိုင်းတွေနဲ့တူအစာရှာဖွေဖို့ထွက်သွားကြတယ်။တနေ့လုံးအစာရှာဖွေပြီးတာနဲ့ညနေဆောင်မှအတိုက်စီကိုပြန်လာကြတယ်။မောင်ဖြူနဲ့မောင်ညိုတို့အတွက်အစာရေချီလာတယ်။အစာရေဆိုတာကငါးကလေးတွေပေါ့။ဒီလုံးနဲ့မောင်ဖြူနဲ့မောင်ညိုတို့တဖြည်းဖြည်းကြီးလာပြီးတော့အပြန်တင်ရမယ့်အချိန်ကိုရောက်လာပါလေရော။ဗျိုင်းအဖေနဲ့အမေကမောင်ဖြူတို့ညီအစ်ကိုတွေကိုအပြန်တင်ပေးတယ်။အဲဒီမှာမောင်ဖြူကစူးစားသလောက်မောင်ညိုကအပြင်းထူပြီးမစူးစားဘူးတယ်လေ။အချိန်တန်ရင်သူ့ဘာသာသူပြန်တက်မှာပဲလို့ကိုကိုကိုအထင်ကြီးနေတတ်တယ်။ဗျိုင်းအဖေနဲ့အမေကမောင်ညိုကိုကြိုးကြိုးဆဆအပြန်တင်မို့ကိုအစွမ်းအစားနဲ့ကိုနေထိုင်မို့ပြောဆိုဆုံးမတာပေါ့။မောင်ညိုကတော့ဘာမှအလေးနဲ့မထားပဲနေတယ်။ဗျိုင်းအဖေအမေကတော့ထပ်ပြီးတော့မပြောတော့ဘူးတဲ့။တနေ့မှတော့ဗျိုင်းအဖေနဲ့အမေတို့လည်းထုံးစံအတိုင်းအစာရှာထွက်ကြတာပေါ့။ညနေပြန်လာတဲ့အခါဗျိုင်းအမေတစ်ကောင်နဲ့ပြန်လာတယ်လမ်းမော်ဆိုရင်းနဲ့တွေ့တာကြောင့်ဗျိုင်းအဖေကိုဖမ်းမိသွားလို့ဗျိုင်းအမေတကောင်နဲ့ပြန်လာခဲ့ရတယ်လေ။အဲဒီနေ့ကဗျိုင်းအမေမှာအသက်ဘေးကလွတ်အောင်ထွက်ပြေးရတာကြောင့်ဘာမှရှာဖွေမစားတော့ရတဲ့အပြင်ဒါနှစ်ကောင်တော့လည်းဘာမှမယူလာဘူးလေ။မောင်ဖြူတို့ညီကိုတွေအဲဒီနေ့ကအစာငတ်တာပေါ့။နောက်မနက်မှတော့ဗျိုင်းအမေအစာရှာထွက်တော့မယ်ဆိုတော့ပြန်တက်နေပြီဖြစ်တဲ့မောင်ဖြူကဗျိုင်းအမေနဲ့အတူလိုက်ပြီးအစာရှာဖို့ခွင့်တောင်းနေ။ပြိုင်အမေကခွင်ပြူလာနဲ့အစာရှာထွက်ဖို့အတိုက်ခံနဲ့ပြန်တန်းလာကြတယ်။ရေရိုင်တစ်ခုစီရောက်တော့ပြိုင်အမေကဒီမှာအစာရှာကြမယ်လို့ပြောပြီးရေထဲကိုဆင်းလိုက်သလိုမြောင်ဖြူကလည်းရေထဲကိုဆင်းလိုက်တယ်။ပြိုင်အမေကမောင်ဖြူကိုရေထဲကငါကိုဘလို့ဖမ်းရမယ်ဆိုတာသင်ပြရင်သူကိုယ်တိုင်ငါဖမ်းပြတယ်။မောင်ဖြူလည်းသူ့အမေပြတဲ့အတိုင်းရေထဲကငါကိုမြေလျက်သားနဲ့ဖမ်းလို့မရဘူးဖြစ်နေတယ်။သူအမေကအာမလျှော့ဖို့ပြောရင်ထက်ခါထက်ခါတင်ပြတယ်။ဒါပေမဲ့မောင်ဖြူမှာငါးတကောင်မှဖမ်းလို့မမိဘူးတဲ့။ဒါနဲ့မောင်ဖြူတကောင်မှာညနေဆောင်နေ့ထိငါးတကောင်မှဖမ်းလို့မရတော့။ဗျိုင်းအမေရှာပြီးတဲ့ငါးကိုသာစားရတယ်။ဒါနဲ့ညနေဆောင်ပြီဖြစ်လို့ဗျိုင်းအမေကမောင်ညိုအထွတ်ငါးဖမ်းပြီးအတိုက်စီကိုပြန်လာကြတာပေါ့။မောင်ဖြူမှာတော့တနေ့လုံးငါးဖမ်းမရလို့စိတ်ပြက်လက်ပြက်ဖြစ်နေတာပေါ့။ပြိုင်အမေကတော့မောင်ဖြူကိုစိတ်မပြတ်ဖို့အားပေးရင်းနဲ့ငါးဖန်းပုံငါးဖန်းနီးနဲ့တကွမောင်ဖြူငါးဖန်းရင်ဘာတွေလို့သေးတယ်ဆိုတာကိုရှင်းပြတယ်။မောင်ဖြူကိုရှင်းပြရင်းနဲ့မောင်ညိုကိုပါနားထောင်စေတယ်။ဒါပေမဲ့မောင်ညိုကတော့တတိချာချာနားမထောင်ဘူး။ငါးဖန်းနာများလွယ်လွယ်လေးလို့တွေးပြီးအိမ်နေတာပေါ့။မောင်ဖြူကတော့ပြိုင်အမေပြောသမျှနားထောင်ပြီးအသေးအချာမှတ်သားထားတာပေါ့။နောက်တနေ့ကျတော့ဗျိုင်းအမေနဲ့မောင်ဖြူတို့လည်းထုံးစံအတိုင်းအစာရှာထွက်ကြတယ်။ရေရိုင်းစီရောက်ပြီးမောင်ဖြူဟာဗျိုင်းအမေတင်ပြီးတဲ့အတိုင်းငါးဖမ်းလိုက်တာပထမတစ်ခါနှစ်ခါတော့ငါးမမိပေမဲ့နောက်တစ်ခါမှငါးကိုဖမ်းမိသွားတယ်။ဗျိုင်းအမေကိုပြတော့မောင်ဖြူကိုဗျိုင်းအမေကတော်လိုက်တာလို့ချီးမွမ်းနေ။အဲဒီနေ့ကဗျိုင်းအမေလည်းငါးဖမ်းလာပြီးတော့မောင်ဖြူလည်းငါးယူလာလို့မောင်ညို့မှဘိုက်အင်အောင်စားလိုက်ရတယ်။မောင်ဖြူကသူ့ရဲ့ငါးဖန်းတွေ့ကြုံတွေကိုပြန်ပြောပြတော့မောင်ညိုကငြိမ်ပြီးတော့နားထောင်နေတယ်။သူစိတ်ထဲမှာတော့ငါးဖန်းသားများဘာမှမခပ်ပါဘူး။ငါသာဖန်းရင်လွယ်လွယ်နဲ့အများကြီးရမှာပဲလို့သူ့ကိုယ်သူအထင်ကြီးနေရှာတယ်။
နောက်တနေ့မှာတော့ပြိုင်းအမေနဲ့မောင်ဖြူတို့အစာရှာထွက်ကြမယ်လို့ပြင်ဆင်ကြမှာမောင်ညိုကသူ့လဲလိုက်မယ်လို့ပြောတယ်မောင်ဖြူကတော့ညီလေးမင်းကောင်းကောင်းမပြန်နိုင်သေးဘူးလို့ပြောတာပေါ့မောင်ညိုကလက်မခံတာနဲ့နောက်ဆုံးခေါ်လာခဲ့ရတယ်ရေရိုင်းကိုရောက်ဖို့အတော်လေးပြန်ရတော့မောင်ညိုကမရောက်သေးဘူးလားမရောက်သေးဘူးလားလို့မေးပြီးအာတင်းရင်နဲ့ပြန်တန်းလာခဲ့ရတယ်မောင်ဖြူကရောက်တော့မှမကြတော့ဘူးလို့အားပေးပြီးမောင်ညိုကိုဖေးမလို့ပြန်လာတာပေါ့ရေရိုင်းစီရောက်တော့မောင်ညိုဟာအားတေးပြန်လာရလို့မောနေပြီဒါနဲ့ရေရိုင်းဆက်မှာပဲမောင်ညိုကိုနားနေစီပြီးမောင်ဖြူတို့ကငါဖန်ကြတယ်မောင်ဖြူကရလာတဲ့ငါကိုယူလာပြီးမောင်ညိုကိုကျွေးမောင်ညိုကလည်းယူစားလိုက်တာပေါ့ပြိုင်အမေကလည်းငါယူလာပြီးမောင်ညိုကိုကျွေးမောင်ညိုကလည်းစားလိုက်တာပေါ့ပြိုင်ရမေကမောင်ညိုကိုငါဖန်းနီးတင်ပေးမယ်ဆိုတော့မောင်ညိုကဘိုက်တင်းနေလို့မတင်ချင်သေးဘူးငါဖန်းနာများဘာမှခတာမှမဟုတ်ပဲလွယ်လွယ်လေးပါလို့ပြောတယ်လေပြိုင်ရမေမှလည်းမောင်ညိုကိုဘလို့မှပြောလို့မရတာနဲ့ငါရှာဖို့ပြန်ထွက်သွားတယ်မောင်ညိုကတော့ရေအိမ်ဆက်မှနားနေရင်ငါဖန်းနာများလွယ်လွယ်လေးပါလို့ရေရွနေကြတာပေါ့ညနေဆောင်တော့ပြိုင်းအမေနဲ့မောင်ဖြူကငါးတကောင်စီချီလာပြီးမောင်ညိုကိုကြွေးဖို့အတိုက်ရှိရာကိုပြန်လာကြတယ်။အတိုက်ကိုရောက်တော့မောင်ညိုကမောနေပြီးအပြန်အသင်းတဲ့ချိန်မှာတည်တည်ကြာကြာမတင်မဲနေတဲ့မောင်ညိုဟာမောင်ဖြူတို့လိုကြာကြာမပြန်သန်းနိုင်ရှာဘူးပေါ့။မောင်ညိုကတော့ဘာမှစဉ်းစားမနေတော့ပဲအိပ်ပျော်သွားတယ်။နောက်တနေ့ကျတော့မောင်ညိုကအပြန်ကျင့်ပြီးတော့ကြံနေမယ်ဆိုတာနဲ့အတိုက်ထဲမှာမောင်ညိုကိုထားပြီးဗျာရဲ့မိန်းနဲ့မောင်ဖြူတို့အစာရှာထွက်ကြတယ်။မောင်ညိုကအတိုက်ထဲမှာကြံနေခဲ့တာအပြန်တင်မှုမဟုတ်ဘူးတဲ့။တနေ့လုံးအတိုက်ထဲမှာကောင်းကောင်းအိပ်ပြီးဗျာရဲ့မိန်းနဲ့မောင်ဖြူတို့ရှာလာတဲ့ငါကိုအလွယ်တကူစားဖို့ပဲစဉ်းစားနေတာ။အပြန်တင်မှုနဲ့ငါရှာစားဖို့ဆိုတာလွယ်လွယ်လေးပါ။ဘာမှမလုပ်လဲငါစားလို့ရနေတာပဲလို့စိတ်ထဲမှာတွေးပြီးသူ့ကိုယ်သူအထင်ကြီးနေခဲ့တယ်။နောက်တနေ့မှလည်းမောင်ညိုကလိုက်မသွားဘူးအဲ့ဒီညနေမှတော့အတိုက်စီကိုမောင်ဖြူတစ်ကောင်နဲ့ပြန်လာတယ်။ဗျိုင်းအမေတစ်ကောင်တော့ငှက်မုတ်ဆိုးတွေလက်ချက်မိလို့တေသွားပြီလို့ပြောတယ်။ဒါကြောင့်မောင်ဖြူလည်းငှက်မုတ်ဆိုးတွေလက်ကလွတ်အောင်ပြေးလာရလို့အစာကောင်းကောင်းမရှာနိုင်ကြောင်းပြောပြတယ်။မောင်ညိုအတွက်အစာမပြောနဲ့တူတော်မနေပြန်လာရတယ်လေ။အဲ့ဒီနေ့ကမောင်ညိုအစာငတ်တာပေါ့။ဒါနဲ့ပဲနောက်တနေ့ရောက်တော့မောင်ဖြူအစာရှာထွက်မယ်ဆိုတော့မောင်ညိုကသူ့ပါလိုက်မယ်ဆိုပြီးလိုက်ခဲ့တယ်။မောင်ညိုရဲ့စိတ်ထဲမှာတော့အစာရှာဖို့တိတ်လိုက်ချင်တာမဟုတ်ဘူး။မောင်ဖြူကတော့ညာပါတယ်။မောင်ညိုပြန်နိုင်မယ်အနီးနားကရေရိုင်းမှာပဲစားရှာတယ်။မောင်ညိုကိုငါးဖန်းနီးတွေတင်ပေးတယ်။မောင်ညိုကဆုံးအောင်နားမထောင်မဲလွဲပါတယ်ကွာဆိုပြီးရေရိုင်းနဲ့ကိုဆင်းလို့ငါးဖန်းနေ။ဒါပေမဲ့မောင်ညိုခမငါမမိပဲနဲ့သူ့ရဲ့နှုတ်တိမှရှုပ်နေပဲပေးချန်ခဲ့တာပဲအဖတ်တင်နေ။ဒါကြောင့်မောင်ညိုကရှက်ပြီးငါထပ်ဖန်းနေ။မမိရဲနဲ့ရှုပ်နေတာနှုတ်တိမှပေးချန်တာပဲဖတ်တင်နေ။ငါဖန်းရင်ဘာလို့မရပဲနေရမှာလဲ။ငါဖန်းတာလွယ်လွယ်လေးပါဆိုပြီးထပ်ဖန်းမြန်တာပေါ့။ဒါပေမဲ့မောင်ညိုခမမှငါတကောင်မှဖန်းလို့မမိဘူး။ဒါနဲ့မောင်ညိုလည်းရီအိုင်စက်မှပဲရက်ပြီးငါမဖန်းမဲနေတယ်။အဲ့ဒီအချိန်မှာမောင်ဖြူကရောက်လာပြီးတော့မောင်ညိုစားဖို့ငါးတကောင်ဖမ်းလာပြီးကြွေတယ်။မောင်ညိုကလည်းစိတ်မပြတ်ဖို့အားမငယ်ဖို့ဘယ်ရာမစိုးအလွယ်တကူမရရှိဘဲနဲ့ထက်ခါထက်ခါကြိုးစားဖို့အဲ့ဒါမှအလေးအကျင့်ဖြစ်ပြီးအောင်မြင်မယ်လို့ပြောပြတာပေါ့။မောင်ညိုကတော့မောင်ဖြူရဲ့စကားကိုနားထောင်ပေးမယ်လိုက်နာမှုမပြုပါဘူး။ဒါနဲ့မောင်ဖြူလည်းမောင်ညိုကိုဒီရိုင်းမှာငါးဖမ်းနေခဲ့ဖို့သူကဟိုဘက်ရေရိုင်းမှာမောင်ညိုစားဖို့ငါးကြီးကြီးသွားဖမ်းပေးမယ်ဆိုပြီးထွက်သွားတယ်။မောင်ညိုကတော့ဘာမှပြမပြောပဲရေရိုင်းဆက်မှာကြံခဲ့တယ်။အဲ့ဒီအချိန်မှာရေဘဲလေးတစ်ကောင်ကရေရိုင်းရှိရာကိုရောက်လာပြီးဖြုံးဆိုရေထဲကိုထိုးဆင်းပြီးပြန်ပေါ်လာတော့နားတစ်ကောင်နှုတ်သီးမှာပါလာတာကိုမောင်ညိုတွေ့လိုက်ရတယ်။မောင်ညိုလည်းဝမ်းသာသွားတယ်။ရေရိုင်းထဲကငါကိုစောင့်ပြီးနှုတ်သီးနဲ့ကင်ပေါက်ဖမ်းတာထက်စာရင်အခုလိုရေထဲငုံပြီးရောဖန်းနာကလွဲအောင်မယ်ငါလဲလုံရင်ရမယ်ဆိုပြီးတော့ပုံရေပဲဆိုတဲ့အကောင်လေးကငငယ်လေးငါကရေပဲထက်ကြီးတယ်ဒါကြောင့်ရေပဲလိုပဲငါဖန်းနိုင်တာပေါ့လို့တွေးပြီးရေရိုင်းစက်ကနဲ့ပြန်ပြီးရေရိုင်းထဲကိုထိုးဆင်းလိုက်တယ်ဒါပေမဲ့ကြွန့်ကျင်မှုလည်းမရှိတဲ့ပြင်ရေတိမ်နဲ့ကိုမတီးတဲ့အတွက်အရှိန်ဘလို့ထိန်ရမှန်းမသိပဲကိုကိုကိုအထင်ကြီးတဲ့မောင်ညိုခမရေရိုင်းထဲကရွှွန်နှုံနေတဲ့နှုတ်သီးထိုးဆိုင်သွားတာပေါ့မ
毛牛哈，熊干妹妹没压热边，也没比也来毛地大嘞。这道理咋咯？毛牛个牙都扛起皮咯，毛牛个啥啦？没对啦呢？毛牛咯，牙盘尖尖大边，都把它沙沙来米路，尖来大边，阿大西个扁担大把肉的嘞贵。阿哥真是被骂个咯，这马说的报名里边皮巴的心。这卡龙啊！你唱的你的都是这苦嘛是对你们呀个得唱的唱的你的。第一对个咯都面面部对部的也得没有后面的天幕。银行大门不关系的也得没有偏门。他们没哎你也得你们呀嘛咯大头的没看没事对部的。哎你也得哈唱你妈是真的你也太过也先出你咯。送的高啊都起来撒过了下来的。阿里阿萨嘎也对了车的家拉的进来的专门里的康平里的也对嘎也就了萨丹兰姆干扰过的对月里的月波妈就可能够电他比来比也变出了波也就比专门里过去哦没得的慢地来的他呢给有拿得比他没一片没啥不专门里过都压他的的过地呢路马里一片盘身来的比如阿里克里马古张定安古口大比但比一片没杂布也对马古安南来杂布。这马里的片嘞路门个嘞古也对马个嘞切开面路路可有的在军位嘞送马东的嘞。第六年得入的米嘞个阿月要喇叭里哟。第一个米巴肉我的鸭带提米比也不带面嘞。也对马个得入也的米叫古大门路内容没比杂乃木。碰到过阿那西都，阿托这片都奈达悲伤奈没路标嘞。第二卡也对个身上嘞，老干妈的过来时，阿托面来片大个奈妹妹。第一道奈面他都罗得米过阿奈妹手臂靠大嘞，也对个哦，这过先奈妹。等下老干妈的过去马上落天嘞，好哩，就也得米做个阿先有巴拉巴嘞，没么讲路见了看那奈别走嘞。地的米谷了看马路标来打包。地的卡谷加入你那大家身上追问你嘞。爱的也亲妈都有也的米卡怕给。你没也谷卡不让了呢都来帮派人的米谷也标到马包。你没谷了那么太亲不如你那包。转马里个年白马应定能骗你的你们几个先也得。对啊我谷的谷几也露天啊。得给了我他的谷几大家等待吧。等待个我个碰乱大爷我也先挖一下路路标轨大爷。他家等那大哈等那明年太短马的路标的。第二个是这个嘞都得米个靠比等那大是一个大个。这个先等那大等路的个先呢来拍的金牙哈就也得米白片没就得米里个了他八路阿爹。得米个嘞哦怕个他老牛宝每年里的等待你咯得米那么特别是呢。每年的要你的米狗朋友的米拉里比公比宝路他表白了哟。第一看嘛等那大家嘞等一等这故事都下来所以就那么了不巴不就在这故事大家咯连那大吧李大爷等那个地大门的内幕连呀比呀哟连那大家就在这故事的路表达呢也对那这么里嘞连那大是个要大的也对几个哦算阿贤连那大对哈一干的估计来说也就得米狗垃圾有比等待把这路标的。阿弟也亲妈这马里啊哦怕给这老烈波料理的里那大内容得米狗被砸吧呢得米狗啊里都瞄到把没路你呢。第二卡里那大嘎嘞阿弟也对就算阿西亚妈妈嘞他别没就特算阿基督嘎当不吧。就不如就咋就咋当不比王那么酸奶马不如比较嘞。第二卡也得那肚子米做马里卡当不那是个大比。哦可阿不拉健康单酸的当不没。等罗酸阿西都哈就得米呢得了种片没路比较巴里哟。做马里卡嘞哦怕给马都马路就有路不过几年了得米给我们背着吧呢。谁先也比得米得亚巴里没路当门呢。第二车马当不那个嘞。先也得就过阿米亚个健康的天天的这个咯穿着马脚的大半身脚个就过旁边没看来马步就在这个季度个脚把路标的
တမီးကိုတကိုးရှင်နဲ့ထိမြပေးဖို့တကိုးရှင်ကိုနယ်လှည့်ရှာတဲ့ရတိဟာနောက်ဆုံးတော့ကြွတ်ဟာတကိုးရှင်မှန်းတီးသွားတယ်။ဒီအခါမှာကြွတ်မလေးက"အိုးဖခင်ကြွတ်မျိုးဖြစ်တဲ့ကျမဟာကြွတ်နဲ့သားလေးအသင့်တော်ဆုံးဖြစ်ပါလိမ့်မယ်။ဒါကြောင့်လူအဖြစ်ကကြွတ်နဲ့ပြောင်းပေးပါ၊ကြွတ်နဲ့လက်ထပ်ပြစီလို့တောင်းဆိုလိုက်တယ်"ဒါကြောင့်တဖားတဖားသူကိုအထင်ကြီးအားကိုရာထက်ကိုအမျိုးကိုကိုအကူကိုအားကိုရာအမှန်ပဲဆိုတဲ့အတွေ့မရဘူးလားတခြားတဖားသားပေါ်အထင်ကြီးတတ်တာဟာလူစိတ်ဆန်းပြားတာကိုမှန်မှန်ကန်ကန်အကျိုးချောင်းစင်ချင်းတွေးတော့ရင်အပြေမှန်ရမှာပဲဖြစ်ပါတော့တယ်ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်